ဒီတစ်ချိန်မှာ Dustin Poirier တယောက် UFC Champion မဖြစ်ရင်ဘယ်တော့မှ Champion မဖြစ်နိုင်တော့ဘူး Hello Mimi Glava Mr. IMMI 27 YouTube channel လေးကနေပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်ဒီအပတ်ပိတ်ရတဲ့တနင်္ဂနွေနေ့မှာပြုလုပ်ခြင်းပါတော့မယ် UFC 302ပွဲစဉ်ကြီးအကြောင်းကိုတော့တက္ကပါလုံးက UFC ပရိသတ်တွေဒီနာမှာကပဲနဲ့ကျွန်တော်တို့မြန်မာပြည်က UFC fan တွေကပါအတော်လေးစိတ်ဝင်စားနေစောင့်မျှော်နေကြတယ်ဆိုတာကတော့ AKMM ပဲဖြစ်ပါတယ်ဘာကြောင့်ဆိုအစကဒီ UFC 302ပွဲစဉ်ကြီးမှာကျွန်တော်တို့မြန်မာ fighter ချူရှန်ဖန်လေးရဲ့ပွဲလဲပါဝင်လာမယ်ဆိုပြီး UFC ဘက်ကတရားဝင်ချပြထားခဲ့ပေမဲ့အချောင်းအမျိုးမျိုးကြောင့် fighter တွေကတရားရပြီးနှုတ်ထွက်သွားလိုက် UFC ဘက်ကလည်း fighter တွေကိုပူပြောင်းပြီးပြောင်းနဲ့အကွက်တွေရှိတာများတော့နောက်ဆုံးချူရှန်ဖန်ရဲ့ပွဲကလည်းနောက်လာဇွန်လတွေမှာထိုးတက်ဖို့တွေဖြစ်သွားခဲ့တာပဲအဖက်တင်ခဲ့တယ်နောက်ပြီးဒီ UFC 302ပွဲစဉ်ကြီးအချောင်းကိုကျွန်တော်တို့မြန်မာ fighter တွေပို့ပြီးစိတ်ဝင်စားရတဲ့ဒုတိယအချက်ကIslam Makhachev နဲ့ Dustin Poirier တို့ရဲ့အထူးကောင်ပွဲကြောင့်လို့ပြောရင်ညင်ကြမဲ့သူတောင်ရှိမှမဖြစ်ဘူး။အလုံးတည်းတဲ့အတိုင်း Islam Makhachev နဲ့ Dustin Poirier ဆိုတာကလည်းကျွန်တော်တို့မြန်မာပရိသတ်တွေနဲ့တိတ်ပြီးစိတ်နဲ့ fighter တွေလည်းမဟုတ်သလို fighter နှစ်ယောက်စလုံးရဲ့ပရိသတ်တွေဆိုတာကလည်းကျွန်တော်တို့မြန်မာပြည်မှာဒူးနဲ့တဲနဲ့ကိုရှိနေတာကောင်းကောင်းကြီးသတိထားမိတယ်။အထူးတလည်းမိတ်ဆက်ပေးနေဖို့လည်းလိုမယ်တော့မထင်ဘူး။ဆိုတော့အထူးကောင်ပွဲအနေနဲ့ပြင်တော့မယ်Islam Makhachev ဆိုတာကလည်းလက်ရှိ UFC ရဲ့ Pound for Pound Number 1 Fighter သူရဲ့နောင်တော်ကြီးခါဖစ်ပြီးရဲ့လက်ရှိ UFC Lightweight တန်းရဲ့အကောင်းဆုံး Grappler တွေထဲကတယောက်ဆိုတာညင်မရသလို Dustin Poirier ကြပြန်တော့လဲ UFC ရဲ့ Stand Fight အကောင်းဆုံး Fighter တွေထဲကတယောက်ဘလောက်တောင်ကောင်းလို့လဲလို့ထပ်ပြီးမေးလာခဲ့ရင်တော့သူကျင်လည်ထိုးတက်ခဲ့ပူတဲ့ Weight တန်းရဲ့ Champion ဟောင်းမြောက်များစွာကိုအလဲထိုးပြထားနိုင်တဲ့ Fighterကံမကောင်းလို့ဒါ undisputed champion မဖြစ်ခဲ့ပေမဲ့အမြင့်ဆုံးအနေနဲ့တော့ UFC lightweight တန်းရဲ့ယာယီ champion တပတ်ကိုရခဲ့ဘူးတယ်ဆိုတော့ fighter နှစ်ယောက်စလုံးကထိုးတက်ဖို့ style တွေရကိုစီအတန်းနဲ့ level တွေမှာတော့ဆရာကြီးတွေပဲဒါပေမဲ့တခုရှိတာက Islam Makhachev ကပွဲချို interview တခုမှာ Dustin Poirier က champion ကပတ်စိန်ခေါ်ပွဲတိုင်းမှာချိုးကွက်တွေနဲ့ကြည့်အရှုံးပေးခဲ့ရတဲ့ fighter မလို့သူနဲ့တွေ့ရင်တော့အရင်ပွဲတွေနဲ့မတူပဲ special surprise type ကို season ထားတယ်လို့ဆိုလာပြန်တယ်ဆိုတော့ဒီနေရာမှာစဉ်းစားစရာလေးတခုရှိတာကအခုလိုပြောတာက UFC ရဲ့ဒုံးဆန်ရဲ့ crash shock တက်တယ်ပဲလားဒါမှမဟုတ်ပွဲလူစိတ်တဆစ်စစ်ရဲ့အတော့ပဲလားဒါမှမဟုတ်သူ့အနေနဲ့သူများလီနဲ့မတူအောင်တကယ်ပဲ Dustin Poirier ကိုအလဲထိုးပြဖို့ game plan ချထားတာလားဆိုတာကတော့သူကိုယ်တိုင်ပဲတည်ပါလိမ့်မယ်ဗျာဒါပေမဲ့တကယ်ပဲ Dustin Poirier လို fighter မျိုးကို stand fight မှာရှင်ထိုးဖို့စဉ်းစားထားတယ်ဆိုရင်တော့ Islam Makhachev တယောက်ကိုတွေ့တင်ကိုတူရနဲ့အတူတူပဲလို့ဖွင့်ပွင့်လည်းနေပဲပြောကြည့်ချင်ပါတယ်ဗျာအဲ့လိုပြောလို့ Islam Makhachev ရဲ့ stand fight skill ကို short cut တာတော့မဟုတ်ဘူး။ဘာကြောင့်ဆိုခုနောက်ပိုင်းပွဲတွေမှာ Islam ရဲ့ stand fight skill တွေအပူပူကောင်းလာတယ်ဆိုတာကငြင်းမရသလိုနောက်ဆုံးထူးတက်ခဲ့တဲ့ပွဲမှာလည်း Aussie တပ်ဖို့ Alexander Volkanovski လို့ fighter ကိုတော့မှ hack kick KO နဲ့ပွဲတင်ပြထားတာပရိသတ်အားလုံးနဲ့အတီးပဲ။ဆိုတော့တော်တော်နဲ့လိုရင်းပြောရရင်ဒီပွဲမှာဘယ်ဖိုက်တာကပြိုင်ဘက်ကိုကိုကျွန်းချင်ပိုင်နိုင်တဲ့နယ်ပယ်တွေကိုခေါ်ကစားပြနိုင်မလဲဆိုတဲ့အချက်ကအဖြေဖြစ်သွားနိုင်တယ်လို့မြင်မိတာတော့အမှန်ပဲ။ပုံမှန်လေးနဲ့အမှန်တရားပြောကြည့်ရရင်တော့ဒီပွဲမှာ Islam Makhachev ကစားတော့နိုင်ကြီးပိုတာတယ်ဆိုတာကတော့အရှိတရားပဲ။ဒါပေမဲ့ Dustin Poirier အတွက်လည်းဒီပွဲကနောက်ဆုံးအကြိမ်ချန်ပီယံကပတ်စိန်ခေါ်ခွင့်ရတဲ့ပွဲမျိုးဆိုတော့သူရဲ့ကစားသမားဘုရားအနာမီယူကင်လေးမှာတော့ချန်ပီယံတယောက်ဖြစ်သွားစေချင်မိတာကရင်ထဲကစိတ်ရဲ့အမှန်ပါဗျာဆိုတော့အားလုံးရဲ့အမြင်တွေကို comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ် MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တစ်ပြေးညီတင်ဆက်ပေးနေရမှာလို့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်တော့ပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်